ဥက္ကဏီကိုတတ်ခိုင်းတဲ့တရားခံကိုဖမ်းဆီးနိုင်ခြင်းမရှိလို့သူ့ကိုစနစ်တကျလှုပ်ကြံပြီးတရားခံပြအောင်ဖန်တီးလိုက်တာလို့ဇေယျဖြိုးကထွက်ဆိုခဲ့ပါတယ်။ဒီသတင်းအပြည့်စုံကိုတော့ကိုအောင်သူကတင်ဆက်ထားပါပါခင်ဗျာ။ဥက္ကဏီကိုတတ်ခိုင်းတဲ့တရားခံကိုဖမ်းဆီးနိုင်ခြင်းမရှိတဲ့အတွက်ကြောင့်ထောက်လှမ်းရေးတပ်ဖွဲ့ဟောင်းတဦးဖြစ်တဲ့သူ့ကိုတရားခံအဖြစ်ဖော်ပြလိုက်ရင်ပြည်သူလူထုလက်ခံနိုင်လောက်တယ်ဆိုပြီးယူဆကစနစ်တကျလှုပ်ကြံပြီးတရားခံဖြစ်အောင်ဖမ်းတီးလိုက်တာဖြစ်တယ်လို့ဇေယျဖြိုးကရုံးတော်မှာထွက်ဆိုခဲ့ပါတယ်။ဥက္ကဋ္ဌကိုတက်ခဲ့တဲ့ကြည်လင်းနဲ့ဇေယျဖြိုးအဝင်းစော်အဝင်းထွန်းတို့ကို68ကြိမ်မြောက်အဖြစ်မြောက်ပိုင်းခရိုင်တရားရုံးမှာဩဂတ်စ်လ16ရက်နေ့ကရုံးထုတ်ခဲ့ပြီးဇေယျဖြိုးကိုဒုတိယနေ့အဖြစ်စစ်ဆေးခဲ့တာပါ။တရားခွင်အတွင်းစစ်ဆေးချိန်မှာဇေယျဖြိုးကပြည်ထရေးရလုခဲ့တဲ့သတင်းစာရှင်းလင်းပွဲမှာသူနဲ့ပတ်သက်ပြီးဖော်ပြချက်တွေကလုံးဝမှန်ကန်မှုမရှိဘူးလို့ပြောဆိုခဲ့ပါတယ်။ဒါအပြင်အဲ့ဒီသတင်းစာရှင်းလင်းပွဲမှာထုတ်ပြန်ခဲ့တဲ့ဇေယျဖြိုးကငွေ3,000လွှဲနေတယ်ဆိုတဲ့သူနဲ့ပတ်သက်တဲ့မှတ်တမ်းပုံကပူပေါင်းအဖွဲ့ကဇေယျဖြိုးအိမ်ကိုဝင်ရှာပြီးရှာဖွေပုံစံစာရွက်ကိုကန်ခိုင်းပြီးရိုက်ခဲ့တဲ့ဓာတ်ပုံဖြစ်တယ်လို့လည်းထွက်ဆိုခဲ့ပါတယ်။လွဲပါပြီဓာတ်ပုံကြီးဆိုတာဟိုကျွန်တော်ကငွေပေးတယ်ဆိုတဲ့ဓာတ်ပုံကြီးကိုသူတို့ကတင်တယ်။ကျွန်တော်သားငွေတကယ်ပေးခဲ့ရင်ဒီအမူကြီးတော့ဖြစ်လာကြမှာမဟုတ်ဘူး။ငွေပေးတဲ့ဓာတ်ပုံကိုတင်တဲ့အောင်ရဲရတော်နေလို့ရှင်ဒီအမူကြီးဖြစ်လာကြတော့မရှိဘူးလေ။ဘိတ်ကလုံတိုင်းကျွန်တော်အဖမ်းကတော့ဘုန်းကြီးဝင်တဲ့ဂရုံးနေတဲ့ပုံကြီးကိုလည်းဓာတ်ပုံကြိုက်ထားတယ်စာရွက်ကြိုက်ထားတယ်ပြီးတော့မှကျွန်တော်ကငွေပေးပါတယ်။သတင်းစာရှင်းလင်းပွဲမှာပါတဲ့ဓာတ်ပုံကြီးအကုန်လုံးအမားတွေပဲ။ဒါကြောင့်သတင်းစာဒီတရားရုံးမှာကျွန်တော်အတိအကျရှင်းလင်းခဲ့တာ။သူကိုစစ်ကြောရေးမှာရပ်ပေါင်း20ကြောစစ်ဆေးချိန်မှာအဝင်းခိုင်နဲ့ပတ်သက်တဲ့အကြောင်းကိုသာစစ်မေးခဲ့ပြီးဥက္ကဋ္ဌလေးစိတ်မှာတနက်နဲ့ပြတ်သက်ခံရတဲ့ကိစ္စကိုမေးမြန်းခဲ့ခြင်းမရှိဘူးလို့လည်းဇေယျဖြိုးကရုံးတော်မှာထွက်ဆိုခဲ့ပါတယ်။ဒါအပြင်စစ်ကြောရေးအရာရှိတချို့ကဒီလောက်စစ်ဆေးပြီးမှပြန်လွတ်လိုက်ရင်အလုံးပြဿနာဖြစ်မှာဖြစ်လို့ပုံမှန်တစ်ခုခုတက်ပြီးတရားစွဲလိုက်မယ်လို့ပြောဆိုခဲ့ကြောင်းနဲ့ပါဝင်ပတ်သက်မှုမရှိရင်တရားရုံးမှာလွတ်သွားမှာဖြစ်လို့ကျန်းမာရေးကိုသာဂရုစိုက်ဖို့ပြောဆိုခဲ့တယ်လို့လည်းဇေယျဖြိုးကရုံးတော်မှာထွက်ဆိုခဲ့ပါတယ်။ဇေယျဖြိုးရဲ့ထွက်ဆိုချက်တွေနဲ့ပတ်သက်ပြီးပြည်ထရေးဌာနအနေနဲ့ပြန်လည်ရှင်းလင်းတင်တယ်လို့တရားလွှတ်တော်ရှင်နေဥရောပဆန်အောင်ကရုံးထုတ်အပြန်မှာသတင်းတော်တွေကိုပြောဆိုခဲ့ပါတယ်။စစ်သားရှင်းလင်းပွဲမှာပြည်ထောင်စုငွေကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေတို့အဲ့ဒီတုန်းကရဲချုပ်ဇော်ဝင်းတို့ရဲ့ရှင်းလင်းမှုတွေကိုပေါ်မှာသူကမမှန်ဘူးလို့သူကပြောတာ။အဲ့တော့အခုသူ့အိမ်ကိုဒီမှာပါပါတယ်နေကင်းကြောင်တော့နဲ့နော်ပစ္စည်းများကိုရှာဖွေပြီးတော့ပစ္စည်းတွေယူသွားတယ်တဲ့နေကင်းကြောင်တော့မြို့လေကောင်မှာအနုချမ်းဝင်စီးတဲ့လောက်ရသဘောမျိုးဖြစ်ပါတယ်လို့သူကပြောထားတယ်ဥက္ကဏီကိုတက်ခဲလို့ကြည်လင်းကို3နှစ်တက်ခါဝင်မြင်းဆောင်34အငှားရင်မောဥနေဝင်းကိုတက်ခဲလို့3နှစ်နှစ်အပြင်လက်နက်မှုနဲ့ပါဆွဲချက်တင်ခံထားရတာပါအောင်ဝင်းစော်ကိုတော့3နှစ်တက်ခါဝင်မြင်းဆောင်34နဲ့ဆွဲချက်တင်ထားပြီးဇေယျဖြိုးကိုတော့3နှစ်တက်ခါဝင်မြင်းဆောင်109နဲ့ဆွဲချက်တင်ထားပါတယ်အဝင်းထုံးကိုတော့နှစ်သစ်နှစ်နဲ့ဆွဲချက်တင်ထားပြီးငွေကျပ်3,500နဲ့အာမခံပေးထားပါတယ်။လက်ရှိအချိန်ထိတော့ကြည်လင်းနဲ့အဝင်းစော်ကိုစစ်ဆေးမေးမြန်းပြီးဖြစ်ပေမဲ့ဇေယျဖြိုးကိုတော့ဩဂတ်စ်လ18ရက်နေ့မှာ3ရက်မြောက်နေ့ဖြစ်ထပ်မံစစ်ဆေးမှာပါ။ကျွန်တော်အောင်သူပါခင်ဗျာ။